ားလုံးပဲမင်္ဂလာပါခင်ဗျာ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Professional ဘောလုံးမတွေကရွေးချယ်တဲ့ PFA ရဲ့တနစ်တာအကောင်းဆုံး Premier League ဘောလုံးမစုကိုတော့ကျင်းပဖို့ရွှေ့ဆိုင်းလိုက်ပြီလို့ဆိုပါတယ် PFA ဘက်ကအကောင်းဆုံးစုကိုပုံမှန်တိုင်းကျင်းပဖို့စီစဉ်နေပေမဲ့ COVID ရောဂါကြောင့်ရွှေ့ဆိုင်းရတာပါ PFA ဟာသူတို့ရဲ့စုကိုတောက်ကြနေမှာထုတ်ပြန်ကြေညာဖို့စီစဉ်ထားခဲ့ပြီးမှလက်ရှိအနေအထားတွေကြောင့်ရွှေ့ဆိုင်းလိုက်ရပြီးမကြမီချိန်တွင်ကျင်းပသွားပွဲရှိတယ်လို့ဆိုတာပါ Premier League က Professional ကစားသမားတွေကမဲပေးရွေးချယ်တဲ့ 2019-2020 ရဲ့တနစ်တာအကောင်းဆုံးဘောလုံးမစုကိုတော့ Liverpoolကတင်းကောင်းဆောင် Jordan Henderson ကရရှိဖို့ရည်ပန်းစားနေတယ်လို့မီဒီယာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ် Real Madrid တင်းကလည်း New Year's Eve မှာကစားသမားတွေကိုရောင်းချမှုကနေ Euro 180လောက်ထိလိုရှိတယ်လို့ဆိုပါတယ် Real ရဲ့နီးပြ Zinedine Zidane ကကလပ်တင်းမှာမလိုအပ်ဘဲပိုရှန်နေတဲ့ကစားသမားတွေကိုရောင်းချမှာဖြစ်လို့လောက်ခလာစာတွေကိုလည်းရှင်းထုတ်သွားမယ်လို့ဆိုတာပါ Real ဘက်ကကစားသမား17ယောက်လောက်ထိရောင်းထုတ်ဖို့စီစဉ်ထားလို့လာမယ့်ရာသီမှာ Kylian Mbappe ကိုခေါ်ယူနိုင်ဖို့ငွေကြေးများစွာလိုအပ်နေတာကြောင့်ရီယာဒီမာကစားသမားရောင်းချမှုကနေယူရို180ရရှိဖို့ပြင်မှတ်ထားနေတာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့တောက်ကြနေ့ကကစားခဲ့တဲ့ပြင်သစ်ဖလားဘောလုံးပွဲမှာဒဏ်ရာရရှိသွားခဲ့တဲ့တိုက်စစ်မှုခီလီယန်အမ်ဘပ်ပေကတော့ချန်ပီယံလိကွာတာဖိုင်နယ်ပွဲစဉ်ကိုစိုးရင်ရပွဲရှိနေပါတယ်။အမ်ဘပ်ပေဟာအဲ့ဒီပွဲမှာတော့စိတ်အတရရဲ့နောက်ခံလူပါရင်ရဲ့ဖြတ်ထုတ်မှုကြောင့်ခြေချင်းဝက်မှာပြင်းပြင်းထန်ထန်ဒဏ်ရာရခဲ့ပြီးလူစားလဲခဲ့ရတာပါ။ခီလီယန်အမ်ဘပ်ပေကတော့အဲ့ဒီပွဲမှာဒဏ်ရာရရှိခဲ့မှုကြောင့်ဂျိုင်းတောက်အကူအညီနဲ့ဆုတက်ယူခဲ့ရတာလည်းဖြစ်ပါတယ်။ဂျူဗန်တက်စ်အသင်းကလည်းတောင်မန်ကစားသမားဘာနာဒက်စကီကိုရောင်းချဖို့ပြင်ဆင်နေပြီး CDA ကလပ်သင်းနဲ့အများကြီးကခေါ်ယူဖို့ကြိုးပမ်းနေပါတယ်။နီးပြဆာရီရဲ့နီးစနစ်ပိုင်းမှာ MOM ပဲဖြစ်နေတဲ့သူ့ကိုတော့နာပိုလီ AC မီလန်နဲ့ရိုမာအသင်းတွေကခေါ်ယူဖို့ကြိုးပမ်းနေတာပါ။ဂျူဗန်တက်စ်အသင်းကတော့ AC မီလန်ကိုရောင်းချဖို့လိုလားနေပြီးသူတို့ခေါ်ယူချင်နေတဲ့ဂိုးသမားဒူနာရူမာကိုအလိုက်ပေးပြီးကန်လန်ဖို့ရှိနေတာပါ။ဂျူဗန်တက်စ်ဘက်ကဘာနာဒက်စကီနဲ့ငွေသားအလိုက်ပေးပြီး AC မီလန်ရဲ့ဂိုးသမားကိုခေါ်ယူဖို့ကြိုးပမ်းနေတာကြောင့်မီလန်ကိုရောင်းချဖို့တင်းနေထွက်နေတာလည်းဖြစ်ပါတယ်အင်္ဂလန်ဘောလုံးဖွဲ့ချုပ် FA ကတော့လာမယ့်ရာသီကစားပြီး FA Cup ပြိုင်ပွဲတွေမှာပြန်ကန်ပွဲစဉ်တွေကိုထည့်သွင်းသွားဖို့မရှိတော့ဘူးလို့ဆိုလိုက်ပါတယ်အစောပိုင်းအဆင့်ပွဲစဉ်တွေမှာမိနစ်60အတွင်းတည်ကြခဲ့ပါကနောက်ထပ်တစ်ပွဲပြန်ကန်ရလိမ့်ရှိပေမဲ့လာမယ့်ရာသီပရီးမီးယားလိဂ်ကပွဲချက်တွေအနေထားကြောင့်ရာသီသစ်မှာစီမင်းကိုဖြတ်သိမ်းဖို့ရှိတယ်လို့ဆိုပါတယ်လာမယ့်ရာသီသစ်မှာတော့ FA Cup ပြိုင်ပွဲကိုတကြော်တဲ့ပုံစံနဲ့ကျင်းပသွားမှာဖြစ်တယ်လို့အင်္ဂလန်ဘောလုံးဖွဲ့ချုပ် FA ကထုတ်ပြန်ကြေညာခဲ့တာလည်းဖြစ်ပါတယ်နာပိုလီရဲ့နောက်ခံလူကူလီပါလီကတော့ဒီနှစ်နွေရာသီကုန်မှာကလပ်သင်းမှာဆက်ရှိဖို့မသေးကြတော့ဘူးလို့ဆိုလိုက်ပါတယ်။28နှစ်အရွယ်ရှိတဲ့ဆနီဂေါနောက်ခံလူကိုတော့မန်ချက်စတာစီးတီး၊မန်ချက်စတာယူနိုက်တက်နဲ့ချယ်ဆီသင်းတွေကခေါ်ယူဖို့ကြိုးပမ်းနေပြီးသူကိုယ်တိုင်ကလည်းအသင်းကထွက်ခွာဖို့စီစဉ်နေတယ်လို့ဆိုရပါ။ပြီးခဲ့တဲ့နေရာသီစီးတီးရဲ့အကောင်းဆုံးနောက်ခံလူဖြစ်ရွေးချယ်ခံရတဲ့ကူလီပါလီကိုတော့နာပိုလီဘက်ကယူရို80လောက်ထိအနည်းဆုံးလိုချင်နေတာပါ။မန်ချက်စတာစီးတီးကတော့ယူရို65သန်းနဲ့ကမ်းလှမ်းဖို့တခုပြုလုပ်ထားပေမဲ့တောင်းဆိုထားတဲ့ပြောင်းရွှေ့ခြင်းရမှသာရောင်းချသွားမယ်လို့တုံ့ပြန်ခဲ့တာပါမန်ချက်စတာယူနိုက်တက်အသင်းကတော့ဘိုင်မြူနစ်ရဲ့တောင်ပံကစားသမား Kingsley Coman ကိုခေါ်ယူခြင်းနေတယ်လို့ဆိုပါတယ်24နှစ်အရွယ်ရှိတဲ့ပြင်သစ်တောင်ပံကစားသမားကကလပ်အသင်းကို Leroy Sané ရောက်ရှိလာခဲ့ပြီးနောက်ပုံမှန်တနေရာရဖို့မသေးကြပဲဖြစ်လို့ Real Madrid ကအသင်းကထွက်ခွာပွဲရှိနေတာပါနီးပြဆိုရှာကိုနိုင်က Sancho ကိုမရခဲ့ရင် Kingsley Coman ကိုအရခေါ်ယူဖို့ရည်ရွယ်ထားတယ်လို့ဆိုပါတယ်ပြင်သစ်ကစားသမား Coman ကိုတော့ United အနေနဲ့ပေါင်တန်း60လောက်နဲ့ရနိုင်ပွဲရှိနေတာပါ United ဟာတစ်ချိန်တည်းမှာပဲခံစစ်ပိုင်းကိုအားဖြည့်ဖို့ပြည်သစ်ကလပ် Lily ရဲ့နောက်ခံလူ Gabriel ကိုခေါ်ယူဖို့ကြိုးပမ်းနေပါတယ်22နှစ်အရွယ်ရှိတဲ့ Brazil နောက်ခံလူကိုတော့ Chelsea ပါဝင် Premier League ကလပ်သင်းတွေအများကြီးကခေါ်ယူဖို့ကြိုးပမ်းနေပေမဲ့ United အသင်းကလက်ဦးမှုရယူဖို့စီစဉ်နေတာပါလက်ရှိမှာတော့ Manchester United က Harry Maguire နဲ့တွဲကစားဖို့ Gabriel ကိုပြင်မှတ်ထားနေတာလည်းဖြစ်ပါတယ်22နှစ်အရွယ်ရှိတဲ့ Brazil နောက်ခံလူကိုတော့ Lily အသင်းက Euro 25သန်းတက်မှတ်ထားတာလည်းဖြစ်ပါတယ်အာစနယ်ဟာအချိန်တော်ကြာစောင့်ကြည့်နေတဲ့ပြင်သစ်ကလပ် Nice အသင်းရဲ့နောက်ခံလူ Miller Sar ကိုခေါ်ယူဖို့ကြိုးပမ်းနေဆဲဖြစ်တယ်လို့ဆိုပါတယ်အသက်18နှစ်အရွယ်ရှိတဲ့ပြင်သစ်နောက်ခံလူဟာ Real Madrid မှာစာချုပ်သက်တမ်းကုန်ဆုံးပြီဖြစ်လို့မြောက်လန်ဒန်ကလပ်ကအလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်ဖို့ကြိုးပမ်းနေတာပါအာစနယ်အနေနဲ့သူ့ကိုခေါ်နိုင်ဖို့ကြိုးပမ်းနေသလိုအနာဂတ်မှာသူတို့ရဲ့နောက်ခံလူအဖြစ် William Saliba နဲ့တွဲကစားပေးဖို့အလိုရှိနေတာလည်းဖြစ်ပါတယ်အာစနယ်သင်းကနွေရာသီတစ်လျှောက်လုံးမှာခေါ်ယူဖို့ကြိုးပမ်းနေတဲ့ Atletico Madrid ရဲ့ Queen League ကစားသမား Thomas Partey
ာတွေကတော့ဒဏ်ရာပြည်တနာကြောင့်ဩဂတ်စ်လအထိအနားယူရတော့မှာဖြစ်ပါတယ်ဂါနာကွင်းလင်ကစားမကတော့ကျွတ်သားဒဏ်ရာရရှိခဲ့တာဖြစ်ပြီးအက်တလက်တီကိုမက်ဒရစ်ရဲ့ချန်ပီယံလိပွဲစဉ်တွေကိုပါလွဲချော်ပွဲရှိနေတာပါအာဆနယ်သင်းကတော့26နှစ်အရွယ်ရှိတဲ့ဂါနာကွင်းလင်ကစားမကိုခေါ်ယူဖို့စိတ်ဝင်စားစရာရှိကြောင်းနဲ့သူ့ရဲ့ရောကြီးစာချုပ်ယူရိုတန်း90ကိုပေးချေဖို့အသင့်ရှိနေစေလို့ဗြိတိန်မီဒီယာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်တခါဘိုင်ယားလီဗာကူဆင်သင်းရဲ့နီးပြပီတာဘော့စ်ကတော့ကွင်းလင်ကစားမခိုင်ဟာဘက်ကကလပ်သင်းရဲ့ယူရိုပါလိပွဲစဉ်တွေအပြီးထိရှိအောင်မယ်လို့ဆိုလိုက်ပါတယ်။သတင်းတွေရချက်စီဘက်ကသူ့ကိုခေါ်ယူဖို့သဘောတူညီမှုရထားပြီးဖြစ်လို့ဘိုင်ယားလီဗာကူဆင်နဲ့ပြောင်းရွှေ့ခြင်းကိုသဘောတူညီမှုရထားပြီးဖြစ်ပါတယ်။ဒါပေမဲ့လီဗာကူဆင်သင်းကတော့ယူရိုပါလိပြိုင်ပွဲပြီးတဲ့အထိသူ့ကိုဆက်ထားဖို့လိရှိနေပြီးအဲ့ဒီပွဲပြီးမှသာသူ့ကိုထွက်ခွာခွင့်ပြုမယ်လို့ဆိုပါတယ်။ချက်စီဟာအားနည်းနေတဲ့ခံစစ်ပိုင်းအတွက်ရွေးရသည်မှာကြီးကြီးမားမားပြင်ဆင်ပြောင်းလဲမှုတွေပြုလုပ်မယ်လို့ဆိုပါတယ်လက်ရှိမှာတော့ Chelsea နဲ့သတင်းတွေထွက်နေတဲ့ Watson ရဲ့ Queen Lelu Danglan Rice Atletico Madrid ရဲ့နောက်ခံလူ Jimenez နဲ့ Napoli ရဲ့နောက်ခံလူ Koulibaly တို့၃ဦးကိုခေါ်ယူခြင်းနေတာပါ Chelsea နေနဲ့အဲ့ဒီ၃ဦးကိုခေါ်ယူဖို့ကြိုးပမ်းပါကပြောင်းရွှေ့ခြင်းမြင်မားစွာတုံးရမှာဖြစ်ပေမဲ့ Club အသင်းနေနဲ့မဖြစ်မနေဘူးနောက်ခံလူတူကိုခေါ်ယူရမယ်လို့နီးပြလမ်းပတ်ကိုယ်တိုင်ကသတိပေးထားတာလည်းဖြစ်ပါတယ်Manchester City သင်းရဲ့နီးပြဖတ်ဂွာဒီယိုလာကကွင်းလယ်ကစားမ Kevin De Bruyne ကကမ္ဘာအကောင်းဆုံးကွင်းလယ်ကစားမတစ်ယောက်ဖြစ်ဖို့တူဦးချင်းစုစိတ်တွေမလိုအပ်ဘူးလို့ဆိုလိုက်ပါတယ်ဖတ်ဂွာဒီယိုလာကတော့ Kevin De Bruyne ကိုဂိုးတွေသွင်းချင်တာမြင်ချင်ပေမဲ့ကျွန်တော်အနေနဲ့တော့သူစီကဖန်တီးမှုတွေသာပုံမရရှိလိုတယ်လို့ဆိုခဲ့တာပါဒါအပြင် Kevin De Bruyne ရဲ့ခြေစွမ်းနဲ့အကောင်းဆုံးစွမ်းဆောင်ရည်တွေကကမ္ဘာအကောင်းဆုံးကွင်းလယ်ကစားမတစ်ယောက်ဖြစ်ဖို့တတ်သိပြစရာလိုတော့မှာမဟုတ်ကြောင်းနဲ့သူ့အနေနဲ့အကောင်းဆုံးဘောမတစ်ယောက်အဖြစ်သတ်မှတ်ခံရဖို့တူဦးချင်းစုစိတ်တွေလည်းမလိုတော့ဘူးလို့ဆိုခဲ့တာပါလီဗာပူးသင်းကထွက်ခွာတော့မဲ့တောင်ပံကစားမအဒန်လာလာနာကတော့ပရီးမီယာလိဂ်ကလပ်ဘရိုက်တန်ကိုပြောင်းရွှေ့တော့မယ်လို့ဆိုပါတယ်32နှစ်အရွယ်ရှိတဲ့အင်္ဂလန်တောင်ပံကစားမကတော့အန်ဖီကို6နှစ်ကြာရောက်ရှိလာခဲ့တာဖြစ်ပြီးရာသီကုန်မှာကလပ်သင်းကနေထွက်ခွာတော့မှာပါလက်စတာစီးတီးဆောင်းအတန်လိုအသင်းအနေနဲ့သတင်းတွေထွက်ပေါ်ခဲ့ပြီးမှဘရိုက်တန်ကသူ့ကိုခေါ်ယူဖို့သဘောတူညီမှုရထားတယ်လို့ဗြိတိန်မီဒီယာတွေမှာဖော်ပြထားလို့ပုံမှန်နေရာကစားကွင်းရနိုင်မဲ့ဘရိုက်တန်ကိုလာလာနာတယောက်ပြောင်းရွှေ့ဖို့သဘောတူခဲ့တယ်လို့ဆိုရပါTottenham Hotspur သင်းရဲ့နီးပြဂျိုဆင်မော်နိုကတော့ကစားမ3ယောက်ကိုပြင်မှတ်ထားနေတယ်လို့ဆိုပါတယ်။ Spurs ဘက်ကအဓိကပြင်မှတ်ထားနေသူကဆောင်းအတန်ရဲ့ကွင်းလယ်ကစားမ WB ရဲ့အပါဝင်ကိုရီးယားအသင်းကောင်းဆောင်ကင်နဲ့ဘုံမောင်ရဲ့ဂိုးသမားအာဝွန် Ramsdale တို့ပဲဖြစ်ပါတယ်။အဲ့ဒီ3ယောက်ကို Spurs သင်းဘက်ကစောင့်ကြည့်လေ့လာနေပြီးလိုရာသင်းမှာအရာခေါ်ယူနိုင်ဖို့သင်းရဲ့ဥက္ကရာ Daniel Levy ကိုတောင်းဆိုထားပြီးဖြစ်တယ်လို့ဆိုပါတယ်။ပါသင်းကခေါ်ယူခြင်းနေတဲ့ရိုမာရဲ့လူငယ်ကွင်းလင်ကစားမဇန်နီအိုလိုကတော့ပရီးမီးယားလိဂ်ကိုပြောင်းရွှေ့တော့မှာမဟုတ်ပဲအီတလီမှာပဲဆက်ရှိတော့မယ်လို့ဆိုပါတယ်အသက်20အရွယ်ရှိတဲ့လူငယ်ကွင်းလင်ကစားမကိုတော့ရိုမာသင်းကစာချုပ်သစ်ချုပ်ဆိုဖို့ကြိုးပမ်းနေသလိုကစားမကိုယ်တိုင်ကလည်းစီးရီးမှာဆက်ကစားခြင်းနေတာပါပြောင်းရွှေ့ခြင်းပေါင်တန်း90ရှိတဲ့အဲ့ကစားမကိုရိုမာသင်းကရောင်းချလိုခြင်းမရှိကြောင်းနဲ့သူ့ရဲ့လူငယ်ကစားမကိုစာချုပ်သစ်ချုပ်ဆိုဖို့သဘောတူညီမှုရခဲ့တာလည်းဖြစ်ပါတယ်ဘာဆိုနာသင်ကတော့နွေရသည်မှာကစားမသစ်တွေများစွာရရှိနိုင်မှုအသင်းရဲ့အဓိကကစားမတွေကိုအရင်ဆုံးရှင်းထုတ်ရမယ်လို့ဆိုပါတယ်ဘာဆိုနာဟာကွင်းလင်ကစားမဖီလစ်ကူတီညိုအပါအဝင်တောင်မန်ကဥစ်မန်နေဒမ်ဘေးလီနဲ့ရာကီတစ်အာထိုရိုဗီတာကိုရောင်းချမှာဖြစ်လို့ခံစစ်ပိုင်းမှာလည်းဆမ်မွဲဦးတီတီနဲ့ထိုဒီဘိုတို့ကလည်းဘာဆိုနာကရောင်းချမယ်ဆင်းနေထည့်ထားတာပါဘာဆိုနာရဲ့အာကစားဒရိုက်တာဖြစ်သူကိုယ်တိုင်ကကလပ်သစ်နေနဲ့တိုက်စစ်မှုလိုထာရိုမာတီနက်စ်နဲ့မန်ချက်စတာယူနိုက်တက်ကအန်တိုနီမာရှယ်တို့နူးကိုရရှိဖို့အဓိကပြင်မှတ်ထားနေကြောင်းနဲ့ရိုယာတီမာသူတို့အနေနဲ့နေမာကိုခေါ်ယူနိုင်မဲ့အခွင့်အရေးကရန်ကိုနေသွားပြီလို့ဆိုတာပါရီယယ်မက်ဒရစ်သင်ကတော့ PSG ကခေါ်ယူဖို့ကြိုးပမ်းနေတဲ့တောင်ပံကစားမဗီနီရှက်ဂျူနီယာကိုရောင်းချသွားမှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်ဇီဒန်ရဲ့အသင်းမှာအရေးပါတဲ့လူငယ်ကစားမအဖြစ်ခြေစွမ်းပြနေတဲ့ဗီနီရှက်ဂျူနီယာကိုရီယယ်အနေနဲ့ရောင်းချဖို့စိတ်ကူးမရှိသလိုနောက်ထပ်ကာလရှည်ကြာစာချုပ်ချုပ်ဆိုခြင်းနေတယ်လို့ဆိုတာပါ PSG ဘက်ကတော့ဘရာဇီးလူငယ်ကစားမကိုယူရိုတန်း60နဲ့ကမ်းလှမ်းမှုတစ်ခုပြုလုပ်ထားပေမဲ့ရီယယ်ဘက်ကချက်ချင်းပယ်ချခဲ့ပြီးနောက်သူတို့ရဲ့ကစားမကိုလုံးဝရောင်းချသွားမှာမဟုတ်ဘူးလို့တုတ်ပြန်ပြောကြားခဲ့တာလည်းဖြစ်ပါတယ်ဒါရီကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြည့်နေကြည့်ရှုကြတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်ပါဗျ